Minglabashin, Yakabinema, E. Poka, Pansi Cosandore, Gozle Long Rigo, Lupepo, Mura Democracy, Puerto, and a Ria Tanso Libare. You got where Mitsimba Nine and Nemiri, Tumbatopia Nepo, Diamatamo Machibulo, Diana Pussy Riga, Pioso Libare. Nangae Party Due, you got where, Messo and Mego Nego, since up Tatayama, Pitonsu, you got where Commissioner, Lopa and Quingo, Jolombi, Los Anke, Lu, Nangae Party Due, Nangae, a capture Duga, so sweet Havare. You can't be named, you can't wear Nila in it, Pansi Cosana Kaya Dureha, Tango Mune, Amura Democracy of Puerto, and Adiga, Pine Sibin Wunji Halepi, Leshi, Pine Ludo Gosle Lepi de Umea, Tango Mune, and Adiga, Pidulu de Gosle, Tonini Mimine, Tango Munea, Amura Ludo Gosle La, Tosichoro Pipare. Messrs. Yobo Donnie at Drew Tongyago, Tango Mune, Ponga Giama, Audubala Sully and Menna Satanai Loga, Lena Kailu de Suga, Pansi Cosan Dorello, Tango Mune, and Eddie Okata, Utin Tang Awap Yovare. Panobi Temizakimabe, E. Puga, Drew Pansi Tara Pitone, Drew Tongyago, Simisiari, Simini Zepipi, Sanabia Tondari Bangwe, Asoya Pansi Tadurigo, Lupe Kayen, then Lupe Mapsedelo, Jinya Kevare. Alo Jinyabi Nautiamaro, a Nura Democracy of Puertoga, a Kulu, Loyaha, Yinchen Longa Singo, Nounisi Mapipi, Panare Gozele Lang Tongyago, then Lupe Pu, Tonsu Tabare, Didingo, Narenjara, the Dintanaga, Pipu Tarapipare. You got where Zima Zima Punite and Nemi Rigo, Tamatopianaha, you got where Saya, Matiamu, Diana Munez Suria, maybe Quingo, Sonsho Muri Pisidello, Gain a Yapa Possidia, the also like Barre. Audubala Satoyanea, Pitonsu, you got where Commission in air, Pine Nakune, Tainti Daji to Kutega, Mune Lonjo, Susu Bound Sanga Mune, the Sita by Mune, Lisa the Ku, Yakwa Bound, Nasaton Yakwane, Jia Osu Bound, Naya Nasa She Osugo, you got where Jimma Jimma Pulo Nine, Nemuri Apit, the Majan Topian Kevare, Kulu Pepsi Lide, Nemuriga, Ketchin, Kayen, Mo, Yakan, Champinene, Bogura Didaji Tega, Nemuri Bowen Barre. Kien bine nene, kokwe mune tea, chewa osu, kona osu, jaeze jitega, go osu, papo mune tega, nasanga osu, pa amune tega, the osu, tandangi mune tega, she osu ne, nyawati mune tega, don osu do bawe mare. Ayabin, Kienu amyabia nitane, bukura dida jitega, chauji mune ma, sana osu ne, shuji munega, don se osu bawe, mumbine, bile mune tega, jiwa osu ta osu gule, pepsia tabare. A cool pepsia light and name yriga, lula bi dia miadade, you got wet jimbabu a chine machibulo, you got wet commissionga su tabare. Kien Lenaga a quadripsede, Kien Amuda Zion KNU, Dotado Democratic Kien a Jobu Domado, DKB in air, KNU, KNRA, PC a quadriha, a picker yes a ye, and see the bodu Sajogo, Lama ye to Tazabare. Taipuere Machida Kien Binene, Kien Lumuri, Nitaya Nemurima, you got wet Jimba Jim Machida, ha, Diamia Tamu Machibulo, a yapa a posidiga, Taupia Tabare, did the dingo, Kien the dancing up, people tarapipare. နှစ်ထောင်နှစ်ဆယ်ရွေးကောက်ပွဲအတွက်နိုင်ငံရေးပါတီတွေမဲဆွယ်စီယုံရေးစင်းတဲ့ကာလမှာပါတီတွေရဲ့စီယုံရေးဆိုင်ဘုတ်တွေနေရာတော်တော်များများမှာဖြစ်စီခံရပါတယ်အဲ့ဒီထဲမှာမူဆယ်မျိုးနယ်အတွင်းမှာစိုက်ထူထားတဲ့ကြားဖြူပါတီ SNDP ရဲ့ဆိုင်ဘုတ်လဲဖြစ်စီခံရပါတယ်။မူဆယ်မျိုးနယ်အတွင်းကြားဖြူပါတီကလင်းနေရဝင်းရောက်ရှင်ပြိုင်မှာဖြစ်ပြီးစီယုံရေးဆိုင်ဘုတ်ကိုနေရ90မှာစိုက်ထူထားပါတယ်။ဖြစ်စီခံရတဲ့ဆိုင်ဘုတ်ကမှန်ထိုင်ရွာနဲ့မှန်တလုံရွာမှာဖြစ်ပြီးဖြစ်စီခံရပြီးတဲ့နောက်ပြန်လည်စိုက်ထူရာဒုတိယကျင်းထပ်မံဖြစ်စီခံရပါတယ်။ မန်တလုံရွာဟာမူဆယ်လာရှိုလမ်းမပေါ်မှာတည်ရှိပြီးမူဆယ်မြို့နယ်စေမိုင်ကျော်ကွာဝေးပါတယ်။မန်ထိုင်ရွာကမူဆယ်နှက်ခမ်းလမ်းပေါ်မြို့နှမြို့ရဲ့အလယ်လောက်မှာတည်ရှိပါတယ်။ဒီတဲ့တဲ့င်းကိုရှမ်းတန်တော်စင်တည်င်းဌာနကပေးပို့ထားတာဖြစ်ပါတယ်။ ကျောင်းပြည်နယ်ဝန်ကြီးချုပ်ဟောင်းဦးဝေဖောင်းရှုံနဲ့ရွေးကောက်ပွဲမှာပြန်ဖက်ဖြစ်တဲ့ပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီဦးနင်းဝေကိုရွေးကောက်ပွဲကော်မရှင်ကကိုယ်စားလှယ်လောင်းကနေပယ်ချလိုက်ပါတယ်။
ဦးနေဝေကပင်နယ်လွတ်တော်ရွေးကောက်ပွဲဥပဒေပုံမှန်တချို့နဲ့ညှိစွန်းနေတဲ့အတွက်ပေချခံရတာဖြစ်တယ်လို့ရွေးကောက်ပွဲကော်မရှင်အဖွဲ့ခွဲကရားပင်နယ်အတွင်းရေးမှူးဦးကျော်စံဝင်းကပြောကြားခဲ့ပါတယ်။ဦးနေဝေဝင်းရရှင်ပြိုင်မဲ့မဲဆန္ဒနယ်ကရားပင်နယ်မဲဆက်မြို့နယ်ပင်နယ်လွတ်တော်မဲဆန္ဒနယ်အမတ်နှစ်နေရာဖြစ်ပါတယ်။ ပုံမှန်ရှိခခွေအရနိုင်ငံသားမိဘနှစ်ပါးကမွေဖာတဲ့နိုင်ငံသားဖြစ်ရမယ်ဆိုတဲ့ပုံမှန်ကြောင့်ပေချခံရတာဖြစ်ပြီးဦးနေဝေရဲ့ပြောပြချက်အရမိဘအရင်နှစ်ဦးစလုံးမှာမြန်မာနိုင်ငံသားဖြစ်ပေမဲ့မိခင်ရဲ့ဒုတိယအိမ်တော်ဆက်ခင်ဘုန်းမှာတရုတ်နိုင်ငံသားဖြစ်တဲ့အတွက်ကြောင့်ဖြစ်တယ်လို့ပြောပါတယ်။ ဦးနေဝေက2020နဲ့2025ရွေးကောက်ပွဲတွေမှာဝင်ရောက်ရှင်ပြိုင်ပြီးအနိုင်ရခဲ့တဲ့သူတူဦးလည်းဖြစ်ပါတယ်။ဒီသတင်းကိုကနရဝတီတိုင်းသတင်းဌာနကပေးပို့ထားတာဖြစ်ပါတယ်။ ကချင်ပြည်နယ်မြို့နယ်တစ်ခုကို stay at home မြို့နယ်တွေအဖြစ်သတ်မှတ်ခံရတဲ့အတွက်မြစ်ကြီးနားမြို့အတွင်းကိုတခြားဒေသကနေဝင်ရောက်လာမှုကိုအရင်ကတည်းစစ်ဆေးမှုပုံမှုလှုပ်ဆောင်နေတယ်လို့ကချင်ပြည်နယ်မြစ်ကြီးနားမြို့နယ်အုပ်ချုပ်ရေးမှုရုံးတာဝန်ရှိသူကပြောပါတယ်။ဒီသတင်းကိုအမီယာတင်ဆက်ပေးပါမယ်။ မြန်မာမျိုးနယ်ကမဟုတ်တဲ့တခြားမျိုးနယ်ကနေလာရောက်ကြမဲ့ပြည်သူတွေအနေနဲ့မိမိတို့နေထိုင်ရာဒေသကသက်ဆိုင်ရာအုပ်ချုပ်ရေးမှုထောက်ခံစာယူဆောင်လာရမှာဖြစ်ပြီးတခြားပြည်နယ်နဲ့တိုင်းဒေသကြီးကပြည်သူတွေကလည်းသက်ဆိုင်ရာအုပ်ချုပ်ရေးမှုထောက်ခံစာအပြင်စေးထောက်ခံစာကိုပါယူဆောင်လာရမှာဖြစ်တယ်လို့တာဝန်ရှိသူကပြောပါတယ်။အာမနေ့ကပဲဒါကျွန်တော်တို့ဖားကံမျိုးနယ်နဲ့မိုးကြီးမျိ
ဒီနေ့ကျွန်တော်တို့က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 ဒီနေ့ကျွန်တော်တို့
ကိုမစ်ဂျနာမျိုးနဆက်တမိုင်စစ်စည်ရေးဂိတ်နဲ့ဗလာမင်းတင်တဒါအနီကဝိုင်းမော်မျိုးနယ်ဘက်မှာစစ်စည်ရေးဂိတ်နှစ်ဂိတ်နဲ့ကျမကြီးစစ်စည်မှုတွေကိုအရင်ကထပ်ပို့ပြီးတော့ကြက်ကြက်မမတ်လှုပ်ဆောင်နေတယ်လို့သိရပါတယ်။တက်ဆိုင်တဲ့အထောက်အထားပြည့်ပြည့်စုံစုံယူဆောင်မလာဘူးဆိုရင်တော့ခီးသွားပြည်သူတွေအနေနဲ့မစ်ဂျနာမျိုးတဲကိုအဝင်ခံမှာမဟုတ်ပဲ ကိုဒေတာကိုပြန်လဲစီလွတ်ချင်းကိုခံရမှာဖြစ်တယ်လို့ဥတန်ဝင်းကပြောပါတယ်။ဒီလိုလေးကတော့အာကွာရင်းဝင်ကျင်ပါတယ်။အာကျွန်တော်တို့တော့မကြမ်းတော့ပါဘူးသူတွေနဲ့ကျွန်တော်ကွာရင်းစင်တာမှာလဲဒါကျွန်တော်တို့ဒီနေ့ထိဆိုရင်ဒါလူဟာဒါနေရာကျော်ရှိနေပါတယ်။အာကျွန်တော်တို့မျိုးနယ်ကတော့ဘာဖြစ်နေဖြစ်နေအလှူရှင်ရှာပြီးကျွေးနေတာဖြစ်တဲ့အတွက်တခါလေးမှာကျွန်တော်တို့အခက်အခဲတွေရှိတာဖြ
ဒီနေ့ကျွန်တော်တို့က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 
kachin bi ne atwin tat khwe atipyu luna re that man twi shi ya mu atipyu luna re ha khi twa ya soe ma shi de apin tat khwe atipyu luna re ne le thi twi chin ma shi de luna re twi shi ya mu cha a chain do kala atwin ma mya pya la de atwa yoga ku set pya nat mu ko po mo thi yauk swa thain chong nai bo atwa phaka myu ne ne mu nyi myu ne ko stay at home apin tat mat lai da phit ba e နိုင်ငံရေးပါတီတချို့ရဲ့မဲဆွယ်မဲ့ကုန်းတွေကိုပြည်ထောင်စုရွေးကောက်ပွဲကော်မရှင်UECကစဉ်းစားဖြတ်တောက်တာတွေဟာလွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်ကိုထိခိုက်စေရာကြောင့်လွတ်လပ်ပြီးမျှတာတဲ့ရွေးကောက်ပွဲမဖြစ်နိုင်ဘူးလို့ပါတီကောင်ဆောင်တွေနဲ့အတက်အဖွဲ့ကထောက်ပြလိုက်ပါတယ်တည်တည်တင်းကိုစိုးပွဲကတင်ဆက်ပေးပါမယ် တိုင်းနိုင်ငံရှမ်းနီမျိုးသားဖွံ့ဖြိုးတိုးတက်ရေးပါတီအပြင် ကချင်ပြည်နယ်ပြည်သူ့ပါတီKSPP ဒွေတိုင်းသားများပါတီချင်းမျိုးသားဒီမိုကရေစီအဖွဲ့ချုပ် CNLD ပြည်သူ့ပါတီလူပေါင်းသစ်ပါတီရခိုင်မျိုးသားပါတီ ANP နဲ့ရခိုင်ဦးဆောင်ပါတီ AFP တို့ဟာစဉ်းစားဖြတ်တောက်ခံခဲ့ရတာဖြစ်ပါတယ်ကျွန်တော်ဖြစ်တဲ့အကြောင်းအရာတွေကိုကျွန်တော်တို့ပြန်ကြည့်လိုက်တဲ့အခါမှာလည်းဒီအသိနိုင်ငံလူမ်းသားတို့ဒီရွေးမှာဖြစ်ပျက်နေတဲ့ဖြစ်ပျက်အခမ်းအနားမျိုးအစားသူပြည်နာစာရန်ဒီ UN ကိုပြောတဲ့အကြောင်းအရာတွေကိုဖက်ထားတာ။ကျွန်တော်ပြောလို့ပဲဒီရုပ်ောက်ပဲကော်မရှင်ရဲ့လုပ်ပိုင်ခွင့်အရာဒီကော်မရှင်ဥပဒေမှာဘယ်လိုပြဋ္ဌာန်းထားလဲဆိုတော့ကျွန်တော်ပါရာကြီးလူမျိုးရေးတီပီအုံးတွေဖြစ်ပွားခြင်းနဲ့ကော်ပြောတုံးဆော်မှုတွေပါရင်ဟိုခိန်းချောင်းရမယ်ကြက်မှန်မယ်ဆိုတာမျိုးပဲပါတယ်ပေါ့နော်။သူတို့ဒီလိုမျိုးအခြားအကြောင်းအရာဒီနိုင်ငံရေးအရာအုံလုံးတော့အကြောင်းအရာတွေ
MRTV ga mezo ho pyo chin lut ngain rue go September la ga ni sa tin khae ja bi me nangai party tcho ye ho pyo che rue sin sa phyet taw khae ya de twae nangai mai yauk tan ga ho pyo chin a si sin rue go ma lut taw bu lo le party khaw saung rue ga pyo ba de tan lai shan ni myo ta mya phwe myo twae ye party ye mezo mai go ga do a pai 73 mai shi ya khon pai taw a phyet khan khae ya de lo party okkha ga pyo ba de ဘာကလေးစနေခုနခုနဖွဲ့စည်းပုံအမှားကိစ္စတွေကိုကျွန်တော်ကပြောတယ်။နောက်ဖွဲ့စည်းပုံဆိုတဲ့ကားဒီမျိုးမမားရအောင်ပေါ့နော်။အဲ့ဒါလေးကိုကျွန်တော်တို့ကြိုးပမ်းထည့်ထားတာပေါ့။အဲ့ဒီကိစ္စလေးပြင်ခိုင်းတယ်။နောက်ပြီးတော့ကျွန်တော်တို့ခုနှစ်ဆယ့်လေးချီကောင်းတွေရေးဆွဲစင်မှာဘုတွင်းရင်ကဒီနေ့ကလည်းရေးလက်ချပြနေကိုဆန်းနေပြီးနေ။ဒါရရှိဖို့အဲ့ဒီကိစ္စတွေတော့မပြောခိုင်းဘူး။
ก็ไม่รู้มาเจอใครมึงยูอาร์เจชงนักขึ้นมาเนี่ยผมพอจะมีนิดนึงก็ไม่ใช่เสียเสียเท่าไหร่มาเจอใครมึงถ้าปฏิบัติมาแล้วมาปาร์เร่จะมุ่ยสิว่าจะต้องมาพิชิตมาเสียกันนะมิวเรียก็จะต้องมาเจอใครมึงวะเอร่าเดี๋ยวพิมพ์ว่าจะอันอะไรตายมาจะมาพูดไปเลยจะมาพูดไปจ้าก็จะต้องไปไปชี้เลยก็คนละไปก็ชัดทันเลยจะต้องมาพิชิตมาเสียกันนะมิวเรียก็จะต้องมาเจอใครมึงวะเอร่าเดี๋ยวพิมพ์ว่าจะอันอะไรตายมาจะมาพูดไปเลยจะมาพูดไปจ้
စင်စာဖြတ်ခံရတဲ့အချက်တွေဟာ2020ရွေးကောက်ပွဲတုန်းကနိုင်ငံပိုင်မီဒီယာကနေတဆင့်မေကွန်းပြောကြားခဲ့တဲ့အချက်တွေဖြစ်ကြောင်းအခု2021ရွေးကောက်ပွဲရမှာပြောခွင့်မရပဲစင်စာဖြတ်ခံရတာဖြစ်တယ်လို့လည်းတွေ့တိုင်းသားများပါတီဥက္ကဋ္ဌဦးအေမင်းချင်းမြင့်ရဲ့ပြည်သူပါတီလူငယ်တော်ဝန်ကကိုနော်ခုံးနဲ့စင်စာဖြတ်ခံရတဲ့ပါတီတည်တည်ကခေါင်းဆောင်တွေကတည်တည်နဲ့မီဒီယာကိုရင်တည်တည်ဌာနကို
ဒီနေ့ကတော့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 
Pasishin, not a bad deal, Chema, some of your Jishuja potato in the best single, Yanakwim Pashin.